69နှစ်မြောက်အာဇာနီနဲ့အထိမ်းအမှတ်အနေနဲ့ငါဒီအောင်ဆန်းပြဇက်ကိုအမျိုးသားကားဆက်ရုံမှဒုတိယအကြိမ်မြောက်ပြန်လည်တင်ဆက်သွားမှာဖြစ်ပါတယ်ဒီသတင်းကိုတော့ဒေါ်သူသူအောင်ပေးပို့ထားပါတယ်ရှင်69ကြိမ်မြောက်အာဇာနီနေ့အထိမ်းအမှတ်ဖြင့်ရန်ကုန်မှာဒုတိယကြိမ်မြောက်ငါးသီအောင်ဆန်းပြဇက်ကိုပြန်လည်တင်ဆက်ဖျော်ဖြေသွားမှာဖြစ်ပါတယ်။ငါးသီအောင်ဆန်းပြဇက်မှာအာဇာနီနေ့အတွက်လိုအပ်နေတဲ့အခန်းလေးတွေလည်းထည့်သွင်းကပြသွားမှာဖြစ်ပါတယ်။ဘုချုပ်ကဘလို့လူမျိုးလဲ။ကျွန်တော်တို့ရင်မထဲကိုရိုက်မသွင်းထားဘဲနဲ့ဘုချုပ်လိုပုံကူကြီးမျိုးခုချိန်ထိရောနောင်မြန်မာနိုင်ငံရှိသည်မမေ့နိုင်တာလေ။သူကတာမန်မမဟုတ်တာအာခတကယ်ပုဂ္ဂိုလ်မစားဘဲနဲ့စွန့်သွားခဲ့တဲ့ဆာဆာဘာဘာပုဂ္ဂိုလ်တယောက်ပါဆိုတော့ဟုတ်ကြီးလေးစားနေကြတယ်ဘုချုပ်ကိုတိတ်လေးစားနေပြီးတော့ဘုချုပ်ကဘယ်လိုလိုမျိုးလဲဆိုမသိပါဆိုသိစီချင်တယ်မြင်စီချင်တယ်ပေါ့နော်ဒီဆန္ဒပါအဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့တကယ်ရင်ပတ်ထဲမှာရင်ထဲကလည်းအပြည့်ပဲဆိုတော့ကျွန်တော်ကပြချင်တယ်ကျွန်တော်ညီလေးညီမလေးတွေကိုသိစီချင်တယ်ဇူလိုင်လ18ရက်နေ့19ရက်နှစ်ညတိုင်တိုင်ကပြဖြော်ပြမှာဖြစ်ပြီးအာဇာနီနေ့အထူးစီစဉ်နေတဲ့အမျိုးသားကားဆက်ရုံမှာထိမ့်မက်ဖြစ်ဓပုံပြပွဲတွေကိုလည်းပူးတွဲကျင်းပသွားမှာဖြစ်ပါတယ်အခုခေတ်ကျောင်းသားလူငယ်တွေကြည့်ရှုနိုင်ဖို့အတွက်ဦးစားပေးအစီအစဉ်နေတဲ့အထူးစီစဉ်တွေကိုလည်းစီစဉ်ထားပေးတယ်လို့တပင်းစီယောဥက္ကဋ္ဌကအခုလိုပြောပါတယ်ကျောင်းသားတွေအတွက်ဆိုကျွန်တော်တို့လက်မှတ်စင်တော့2000ရောင်းနေဆိုပါဆိုကျောင်းသားကန့်နဲ့ပြကျောင်းသားဆို1000ပဲယူရအဓိကကြီးစီချင်တာကျောင်းသူကျောင်းသားတွေစီရင်လဲလာကြည့်စီချင်ပါတယ်ညီလေးညီမလေးတွေကိုတန်းတန်းတလောက်ကျွန်တော်စ조사ပြီးတော့ပြချင်ပါတယ်နောက်စတင်ပြင်ကြားရှိရလေးတွေထပ်ပြင်နေတယ်နောက်မြင်းတန်းကြည့်နေကြကျွန်တော်မိသားစုပြည်သက်တွေလည်းနှစ်ပါးသွားလဲဘို့ချုပ်ဂုံပြူနှစ်ပါးသွားတွေတခြင်းအစ်စ်တွေနောက်ကာပွဲအစ်စ်တွေကိုကျွန်တော်ပြင်ဆင်ထားပါတယ်ပြဆက်ကကြည်ပီးသားဆိုခဲ့ရင်တောင်မှအခန်းတိုးထားလေးတွေလည်းပါမယ်နောက်တခြားဖြော်ပြီးတင်ဆက်မှုတွေကလည်းအစ်စ်လေးတွေပါပါသေးတယ်ခင်ဗျကျောင်းသားကောင်းဆောင်တခင်အောင်ဆန်းဘွားကနေကွယ်လွန်ခြင်းအထိအကြောင်းအရာတွေကိုနုပညာရှင်တွေအင်အားသုံးပြီးပြဇက်အဖြစ်ပန်းတီးထားတာပါပထမအကြိမ်ရန်ကုန်မြို့မြို့သားကားဆက်ရုံမှာဖြောပြေးတင်ဆက်ခဲ့ရမှာအောင်မြင်မှုတွေရရှိခဲ့သလိုတခြားတိုင်းနယ်ပြည်နယ်တွေမှာလည်းအောင်မြင်မှုတွေရရှိခဲ့တယ်လို့သိရပါတယ်အခုဒုတိယအကြိမ်တင်ဆက်ရမှာတော့ဗိုလ်ချုပ်အောင်ဆန်းဂုံပြုတခြင်းအစ်တွေကိုဖြောပြေးတင်ဆက်သွားမှာဖြစ်ပါတယ်ရှင်ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ